အနာသိစစ်တပ်ကတိုင်းပြည်ကိုထိန်းချုပ်ပြီးနောက်အခက်ကြုံတွေရတဲ့သူတွေထဲမှာလေယာဉ်လုပ်ငန်းလုပ်ကင်သူတွေလည်းပါဝင်နေပါတယ်။ဓမြေဩဇာအပါအဝင်စိုက်ပျိုးရေးသုံးဆက်ဆက်ပစ္စည်းတွေရဲ့စျေးနှုန်းတွေကအရင်ထက်အဆမတန်မြင့်တက်လာလို့လေယာဉ်လုပ်ငန်းအတွက်စိုက်ထုတ်သုံးစွဲရတဲ့အရင်းအနှီးတွေကပုံမူများပြားလာပါတယ်။ အရင်းအနှီးတွေပုံမူစိုက်ထုတ်နေရလို့ခက်ခဲလာတဲ့အကြောင်းကိုမြို့ပလာလေယာဉ်လုပ်ငန်းလုပ်ကင်တွေသူကပြောပြပါတယ်။ကိုဗစ်ကတည်းကတော့တနည်းနဲ့တနည်းကဟိုတော့မယ်2019ပြီးတော့အပိုင်းနဲ့ကတည်းကမြို့ဥစားတွေနဲ့ပါနဲ့အတွေ့အကြုံတွေယူဝဲဓမြို့ဥစားတွေအတွေ့အကြုံယူပြီးတော့ຫນွေကြရင်စပါးတွေပြန်ရောင်းရင်အဲ့ဒီဓမြို့ဥစားဘူးတွေပြန်ပေးပူဆန်လက်ဟာတွေပဲကိုစားသွား အလိုလိုပါပေါ့ဘူးလေဒုက္ခခံပြီးတော့ကိုလည်းစိုက်သူများလည်းပူပြီးလို့ရှိရင်တော့မလောက်ဘူးအနာသိမ်းမီနောက်စကိုင်းတိုင်းဒေသကြီးဟာပြင်းပြထန်ထန်ခုခံစစ်တွေဆင်နေနေတဲ့ဒေသဖြစ်လို့စစ်ကောင်စီတပ်တွေဟာဂျေးဘာတွေကိုရွာလုံးကျွတ်မီးလောင်တိုက်သွင်းတာစီးပွားရေးနယ်လမ်းမထူနိုင်အောင်လေယာဉ်စိုက်ခင်းတွေကိုမီးရှို့နေတာမျိုးတွေကိုနေ့စဉ်နီးပါးပြုလုပ်နေတာပါ စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာစကိုင်းတိုင်းဒေသကြီးနဲ့ကယားပြည်နယ်အတွင်းကလေယာဉ်တွေကိုမီးရှို့ဖျက်ဆီးနေလို့တောင်သူလယ်သမားတွေဟာသူတို့ရဲ့လေယာဉ်လုပ်ငန်းကိုဆက်လက်လုပ်ကိုင်ဖို့ခက်ခဲနေကြပါတယ်စစ်တပ်ဟာဂျေးဘာအတွင်းကနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့လို့အင်ဂျင် 60ရေဒီလေကသူတို့ရဲ့အတံကိုပဲနားစွန့နေရတယ်။ကိုယ်တွေလောက်ကန်စားတော့မှုလည်းမလွယ်တော့ဘူး။ဒီဟွာကပြည်သူကကိုရေတက်ရေလို့လဲအဲ့လိုမျိုးပီတီရဲ့ရေလို့လဲသူတို့ဖွဲ့စည်းထားတာတွေမရှိဘူး။သူတို့ခုခံတိုက်ခိုက်တဲ့လူရေလို့လဲမရှိဘူး။သူတို့တွေဆုံးရှုံးသွားအောင်လဲဘာတစ်ခုမှနင်းအောင်လဲမလုပ်ခဲ့ဘူး။သူတို့ကဒီဟွာကိုတတ်တတ်မဲ့လာပြီးတော့ဒုက္ခပေးသွားတဲ့ အပိုင်းမရှိတဲ့ကလေးတွေကလည်းသူတို့ကိုဘာတစ်ခုမှဒုက္ခမပေးခဲ့ပါဘူး။တိုက်ပွဲလဲဒီဟွာရဲ့အနီးနားမှာဘာတစ်ခုမှမရှိခဲ့ပါဘူး။သူတို့ဒီဟွာကိုဝင်ပြီးမီးရှို့သွားတာအင်ဂျင် 60ရေလောက်ပါသွားတယ်။မီးလောင်မြင်ဖြစ်သွားတဲ့လေကွင်းမြေမှာတောင်သူလယ်သမားတွေဟာဒီနှစ်မှာရာသီလိုက်ကောက်ပဲတိနံတွေကိုစိုက်ပျိုးရိတ်သိမ်းခွင့်မရခဲ့သလိုလေယာဉ်လုံငန်းလုပ်ကင်သူနှစ်ဦးဟာလက်နက်ထိမှန်တေဆုံးခဲ့တဲ့ဖြစ်စဉ်လေးရှိခဲ့ပါတယ်။အခုအချိန်မှတောင်သူလယ်သမားတွေဟာလုပ်ငန်းခွင့်အတွင်းမှာပါအသက်အန္တရာယ်လုံခြုံမှုမရှိတော့တဲ့အကြောင်းကိုသူကပြောပြပါတယ်။လေကြီးလေယာ
chín đi lì đồng mà, ừ, nó thao nhà đấy lục đông đồng nhà đấy lục sưu ra đồng mà, khô quên này lúa này mà chỉ đâu, đi lái mấy lúa này lái đồ bia nó này, qua thu thay này quên là, giờ thu thay này quên là rồi, tân nay đại sao quên này yêu lục cái này thì lục khli à này, trong vòng đàn nào mà lâu rồi, ai đâu quên quên sưu ra này mà chỉ, anh nào cả bảo quá, giờ sau mà lúa cũng chín đi rồi, lúa ra mà đi rồi này, bảo quá đi này là lúa chín rồi. Time yên anh em chin nha chào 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 nha Tilo chenery alma, midazu sawini, a same bean I mo a dre, lay along ango, a gentle low chain to be low guy near the loo, Mumbinega down to mute me up, your body. Caralan, Lumu, a good alab, Lubio, a man. Lower Caran Tower, one on, Sazaya Gonzi, no little or low, go up, low arab, holding Lubio, man. Goya and Zeka, me, I'll let me what low, go be low are. Go be low are the drop, Lubio, man. The net up in banner. ใจเลยเป็นแบบนี้เมงกะลีสุดาก็กงเลยกูว่าแบบงูกันสุดว่าไอ้แมงงูกันสุดว่า
cô con này cô đào một mé xì lẻ cô bù bè mà xì lẻ cô bù bè rồi cô à bù bị đâu ô khai đại này sao luôn xin công trình không này nhà là nó chỉ là nó bù bị đâu sao thế sao luôn xin bù lâu lại à là bọn này này နှစ်ထောင်နှစ်ဆယ်နှစ်ခုနှစ်တိုင်းပြည်ရဲ့ GDP နှုန်းနဲ့ပြီးခဲ့တဲ့နှစ်ထောင်စကုပ်ခုနှစ် GDP နှုန်းကိုနိုင်ရှင်မှာကစက်တုံးရာခိုင်နှုန်းနှင်းကျသွားတယ်လို့ကမ္ဘာ့ဘဏ်ကဇူလိုင်လနှစ်ဆယ်တရနေ့အစီရင်ခံစာမှာဖော်ပြထားပါတယ်မြန်မာနိုင်ငံရဲ့စီးပွားရေးကြဆင်းလာတာနဲ့အတူအိမ်နောက်စုဝင်ငွေလျော့နေလာတာစားသုံးရိုက်ခါပူလုံရေးနည်းလမ်းတွေနည်းလာတာအာဏာသိမ်းပြီးနောက်
cô tu cả số yên đi bà đấy. Cô ta cũng khá là mi liu rồi, biết biết rằng cô thả chân nào bỏ. Châu ra này à bỏ. Sú là bỏ nó. Sú là cô lại làm yêu bà cô đi đó để lia cho nó làm yêu chèn nó lè nó lâu đấy lâu quá chỉ để lấy. Cô lại làm yêu bà chèn lấy để chèn lau bài sáng chân này lè rồi lau bài chèn lấy bỏ nó. Anh ta mu châu ra là bỏ. Làm yêu. Đã lấy bài sáng nó cũng mi ta du lấy biết biết rằng ai ai sẽ lấy bỏ này à mà bỏ. Nhi ra bùa đó là đi công gì nông đi nè đi chèn gì mi gì đi nè đó quý ông mình lúa lúa thì nào mình đi ra đi vào đi ra ông nó là chú ra là về tao mới tập phi phi trên đó nó phải đâu mà chú đi xăm này đâu mà tiền đi lấy alo ngang ngủ ở đi cả thả lâu cả anh cha tu rồi cả trên nếp bàn lồng lề đấy mà về bên mình mẹ mẹ lâu cả anh đi cha nhà tao lú ở xa tao ở tống sòng rồi cũ xin nghe chặt để rồi tống xuôi đi cha nhà là bác anh đã minh nào bạn cha sinh là để time gì siêu vậy nè chỉ miễn là để công sinh không nuôi cha má lấy alo ngang ngủ ở đi cả thả lâu cả anh đi cha để tao nuôi lấy tao má rồi anh nè tu rồi ở tao mua anh trang lồng ngang ngủ ở cả carry cha cả bé sao lại giống cái lâu cả anh đi cha nhà bà để xem.